န်းစပြီးတော့လုပ်ငန်းအောင်မြင်ခြင်းနဲ့ဆိုရင်မမေ့တဲ့နဲ့5 rules ကို Agnes ပြောပြပါမယ်။ Agnes OGO လုပ်ခဲ့တာဆိုလို့ရှိရင်2နှစ်လောက်ရှိပါပြီ။အဲ့2နှစ်တွဲမှာ Agnes သင်ခန်းစာတွေအများကြီးရခဲ့ပါတယ်။အလုပ်သက်စရဲဆိုရင်ဘယ်လောက်ခက်ခဲလဲဒီအမှားတွေကို Agnes ဘယ်လိုပြန်ပြင်မလဲဆိုတဲ့ဒီ5ချက်ကို Agnes ပြောပြပေးပါမယ်။တစ်ကတော့အကူအညီတောင်းပါအဲ့တော့ Agnes အလုပ်ငန်းစာတော့ဆိုလို့ရှိရင်ကိုယ့်ကိုတိတ်တက်တဲ့ပုံစံမျိုးကြီးအရန်လုပ်တယ်။အဲ့ဒီအတွက်ကြောင့်မလို့ Agnes အကူအညီမတောင်းဖြစ်ဘူး mentors တွေတငယ်ချင်းတွေကိုယ့်ထက် senior ကြတဲ့လူတွေစီကနေပြီးတော့အကူအညီမတောင်းမိဘူး။အဲ့အတွက်ကြောင့်မလို့ Agnes အရန်နောက်နိုင်ရပါတယ်။အဲ့လိုမျိုးတွေဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်လုပ်ငန်းမှာကိုတိတဲ့ဥစ္စာတွေကိုနှောင့်နှိုင်းခဲ့ပါတယ်။နှစ်ကတော့ be true to yourself ကိုယ့်ဟာကိုယ်ယုံကြည်မှုရှိပါကိုပုံစံကို model ကို vision နဲ့ကိုနေပါအဲ့တော့သူများတွေလာပြီးပြောတာတွေသူများတွေ influence လုပ်တာတွေကိုကိုက pressure တွေမိပြီးတော့သူများတွေ vision ထဲမှာမနေပါနဲ့ကို vision နဲ့ကိုနေပါတော့ cash is king ငွေကြေးစီးဆင်းမှုကအရင်အရေးကြီးပါတယ်။ဘာလဲဆိုလို့ရှိရင် account လို့ finance ပိုင်းနေပါဒီဥစ္စာကိုကိုက financial တွေဖတ်တတ်ရမယ် P&L တွေဖတ်တတ်ရမယ်ဒီဥစ္စာတွေဖတ်တတ်မှာကိုလုပ်ငန်းအောင်မြင်နေလားရှုံးနေလားကိုဘယ်နေရာတွေယူပေါက်ဖြစ်နေလဲအဲ့ဒါတွေကိုဘယ်လိုပိတ်မလဲဆိုတာကိုသိရပါပဲ။နံပါတ်4 customers always first ဘာလဲဆိုလို့ရှိရင်ဖောက်တယ်တွေကအမြဲတမ်းအရှင်လောက်ရပါမယ်အဲ့တော့အဓိက Agnes ကဥပမာထားပါတော့ Agnes ကဒီ e-commerce platform ကို Agnes တီဆောက်နေတဲ့အတွက်ကြောင့်မို့ဒီ platform ကြီးကိုပဲအားစိုက်နေမယ်ဆိုရင် Agnes ရဲ့ဒီဝင်ငွေတွေကရတော့မှာမဟုတ်ပါဘူးအဲ့တော့ customer တွေရဲ့ needs တွေ customer တွေဘာလိုအပ်တာလဲအဲ့ဒါကိုအရင်ကြည့်ရပါတယ် customer တွေကိုဘယ်လို service ပေးရမှာလဲဒီဟာမျိုးတွေကိုအရင်ကြည့်ပြီးတော့လုပ်လို့ရှိရင်ကိုယ့်ရဲ့စီးပွားရေးကပိုပြီးအောင်မြင်လာပါလိမ့်မယ်။မှန်ကအပြောင်းလဲကိုလက်ခံရမယ်အဲ့တော့ Agnes ကအရင်တော့ဆိုလို့ရှိရင်ငါဒီဟာလုပ်ချင်တယ်ဆိုဒီဟာအဲ့လိုမျိုးလည်းမရပါဘူး flexible ဖြစ်ရပါမယ်အဲ့တော့ဒီဟာမဖြစ်နိုင်ဘူးဆိုလို့ရှိရင်နောက်တစ်ခုဘယ်လိုလုပ်မှာလဲဘယ်လိုမျိုးကိုကပြောင်းလဲလို့ရမလဲဒီဟာလေးကိုဘယ်လိုမျိုးကို customer တွေနဲ့ကိုက်ညီအောင်ကိုရဲ့ဝန်ထမ်းတွေနဲ့ကိုက်ညီအောင်ကိုရဲ့ vision နဲ့လည်းကိုက်ညီအောင်ဘယ်လို change လုပ်လို့ရမလဲ flexible ဖြစ်ရပါမယ်အချက်5ချက်ကတော့ Agnes အလုပ်စတဲ့အချိန်မှာစောစီစီတီးခဲ့ရင်အရန်ကောင်းမယ်လို့ထင်ခဲ့တဲ့အချက်လက်တွေပါဒီဟာတွေကလည်း Agnes ရဲ့ mistakes တွေပါအဲ့ mistakes တွေကနေပြီးတော့ Agnes learn လုပ်တာလေးကို Agnes sharing လုပ်ပေးရပါကျေးဇူးတင်ပါတယ်